မြန်မာနိုင်ငံအတွင်းရွှေတန့်စင်လုပ်ငန်းလုပ်ဖို့အင်္ဂလန်နိုင်ငံကလာရောက်ဆွေးနွေးထားတာတွေရှိတယ်လို့ရန်ကုန်ရွှေလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးမျိုးမြင့်ကပြောပါတယ်။ဒီလိုရွှေတန့်စင်ခြင်းလုပ်ငန်းကိုမြန်မာနိုင်ငံအတွင်းလုပ်ကိုင်ပြီးထွက်ရှိလာတဲ့ရွှေတွေကိုအင်္ဂလန်နိုင်ငံဈေးကွက်အတွင်းပြန်လည်ရောင်းချသွားမှာဖြစ်တယ်လို့ဆိုပါတယ်။ရွှေတန့်စင်လုပ်ငန်းကတို့ဒီဥပမာအင်္ဂလန်နေပြီးတော့ဟိုဒီလန်ဒန်ဈေးကွက်ထဲမှာနာမည်ရှိတဲ့တိတ်နဲ့ကုမ္ပဏီတွေကနေပြီးတော့မြန်မာပြည်ထဲမှာလာရွှေတန့်စင်လုပ်ငန်းကိုလုပ်မယ်။ရွှေတန့်စင်လုပ်ငန်းကိုလုပ်ပြီးတဲ့အခါကျတော့သူတို့ထွက်တဲ့မြရွှေအားလုံးကိုသူတို့ပြန်ရောင်းရင်လည်းဝယ်မယ်ဝယ်ပြီးတော့ဗန်ထဲမှာတိတ်ထားမယ်။ဗန်တို့ရှိရနေပြီးတော့အထားရင်လည်းသူတို့တစိတ်ကိုဝယ်ပြီးအထားရင်လည်းသူတို့ဗန်ထဲမှာလက်ခံမယ်။လက်ခံပြီးတော့ certificate ထုတ်ပေးမယ်။ certificate ထုတ်ပေးတာကသူ9နှစ်တန်းထုတ်ပေးမယ်ပေါ့။ဟုတ်ကဲ့။တန်းငါးနှစ်ပြည့်သွားရင်တော့တခါ certificate အစ်စ်ပြန်လဲရမယ်။အစ်စ်ပြန်လဲရင်တော့သူကားလိုက်စင်တို့အသက်အမှားကံတို့ထားလို့ပေါ့။ဟုတ်ကဲ့။နောက်ထပ်ဝယ်ဆောင်မှုတစ်ခုထပ်ပြီးတော့သူတို့ဝယ်ဝယ်ဆောင်ကြီးပေးရမှာပေါ့အမကကြီးပေးရမှာပေါ့ယခုလာရောက်လုတ်ကင်မဲ့အင်္ဂလန်နိုင်ငံအခြေစိုက်ကုမ္ပဏီအနေနဲ့စံချိန်မီရွှေ 99.99 ရာခိုင်နှုန်းကိုလည်းထုတ်လုပ်နိုင်တဲ့အခြေအနေမှာရှိပြီးရွှေထုတ်လုပ်ရမှာကြန့်ရှိနိုင်တဲ့ဓာတ်ရုပ်အကျဉ်းကြံတွေကိုလည်းကုန်စင်အောင်ဖယ်ရှားနိုင်တယ်လို့ဆိုပါတယ်ဒါအပြင်ရွှေတန့်စင်လုပ်ငန်းကိုနိုင်ငံတကာနဲ့တွဲလုံးမှသာဤပညာတွေပါရရှိတိုးတက်နိုင်မှာဖြစ်တယ်လို့သိရပါတယ်ဟုတ်ကဲ့မှာက 99.99 မထုတ်နိုင်ဘူးလားဆိုတော့ထုတ်နိုင်တယ်ဒါပေမဲ့အဲရွှေထဲမှာပါတဲ့တို့ပဓာတို့ပေါ့ကွာပဓာရှိတယ်ဆာရာနိုင်ရှိတယ်အဲနောက်တစ်ခါနိုင်ဟိုဟိုအစင်းနေပေါ့စင်းနေရှိတယ်အဲ့ဒါကြီးကတော့တို့ရှိရပြောင်းအောင်မထုတ်နိုင်ဘူးပေါ့ပြောင်းအောင်မထုတ်နိုင်တဲ့အခါကျတော့ရွှေရတော့99မှန်တယ်ဓာတ်ရုပ်ရပစ္စည်းတွေကိုအောင်မထုတ်နိုင်တဲ့အတွက်ဒီရွှေရကြာကြာဝတ်ထားရင်ပြုထားရင်လူတွေကိုအန္တရာယ်ရှိတယ်ပေါ့လူတွေအန္တရာယ်အဲ့ဒါတွေပါသူတို့ကဟိုနီးစနစ်ပြောင်းအောင်ထုတ်တဲ့နီးပေါ့အဲ့ဒီနီးတွေနဲ့ထုတ်ကြပါ